อารมณ์ไม่เป็นไรหรอกครับเนี่ยดีวิดีโอนี้ก็တော့ท่านနိုင်ငံมาบ่เนาะปีเดเดဝင်ဖို့မိဘကိုယ်တိုင်ဘောเนาะမိခင်ကိုယ်တိုင်သူ့သားကိုလိုက်ပို့တဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်เนาะအဲ့ဒီဗီဒီယိုဖိုင်လေးကိုကိုမိုက်ကယ်တို့ကအင်တာဗျူးပြီးတော့ live လုပ်ထားဖြစ်ပါတယ်เนาะအဲ့တော့ဒီ live ထဲမှာဘာတွေပြောရလဲဆိုတော့ကျွန်တော်တစ်ချက်တော့တွားတော့ကြည့်လာเนาะဝါတော်ဝါတော့ပောက်ကိုတော်တို့ဟိုဘောမရတိုင်းညီလေးကိုသူများမြောက်ပေးလို့ပြည်တဲ့ဝင်ပါလားကို့ပြည့်စံထားတဲ့ကိုတော်ရလားကျေးဇူးနာညီတော်ဘယ်လိုမြောက်ပေးလို့မှမဟုတ်ဘူးနော်ဘယ်သူမှဖိအားပေးလို့မဟုတ်ဘူးနော်ကိုမိုင်ကရညီလေးတို့အခုဒီတတော့မှာအယောက်20တောင်ပို့မယ်ဟာအယောက်20တောင်ပို့မယ်အဲ့ဒါမှညီလေးပါသွားမယ်အဲ့ဒါဆိုတော့အဲ့တယောက်ချင်းစီတယောက်ချင်းစီလာတဲ့လူတိုင်းစီသူတို့စံနာနဲ့သူတို့သွားတာအကိုမိုင်ကရသွားပါပြုတ်ပါလို့တိုက်တွန်းတာမရှိသလိုဘယ်သူရဖိအားမှမပါဘူးဟာနော်အဲ့တော့ကြောင့်ညီလေးကိုကိုကဖိအားပေးထားတာရှိလားชิวนี่เลซานะเนาะอเมโกไรลาไล่ปู่ดาเนาะอเมโกไรลาย่าปู่ดาဖြစ်တယ်ဟုတ်เนาะอเมโกไรလိုက်ပို့ပြီเนาะဖြည့်ချက်တဲ့ဘုံဘို့လေးရောတိတလားဒီတော်လိုင်းရေးနယ်မြေထဲမှာအမြင်နဲ့လက်တွေ့ဘဝကွာခြားတယ်ဆိုတာသိလားတော်ထဲမှာသမင်းငတ်ရင်ငတ်မယ်ကြမ်းတမ်းမယ်အခက်ခဲတွေနဲ့အရင်ဆိုင်ရမယ်ဟာเนาะအခက်မသိရင်အတက်ပါပြေးသွားနိုင်တယ်ဒါမျိုးတွေကိုညီလေးကြိုတင်စဉ်းစားရတာရှိလားအဲ့ဒီအခက်ခဲတွေကိုကြော်လွားနိုင်လားအဲ့ဒီဆင်းရဲဒုက္ခမှုတွေကိုကြော်လွားနိုင်လားကြော်လွားနိုင်လားတခြားဆုံးပြထားနော်ဒီတို့ကာကွယ်ရေးအဖွဲ့စည်းတဲ့ဟိုအဲ့တဲ့ဟိုရှောက်သွားပြီဆိုရင်ညီလေးတစ်ချိန်လုံးကအခုလိုမျိုးအယက်သားပြည်သူပုံစံမျိုးနဲ့မတူတော့ဘူးနော်စစ်တမ်းဝင်စစ်စည်းကမ်းဆိုတာရှိတယ်စစ်စည်းကမ်းဆိုတာလိုက်နာတယ်ဟာနော်အဲ့ဒီမှာမှအခုလိုပြည်သူတွေအားကိုအားထားရတယ်ဟာအဘိုးတို့ပြည်သူကာဝယ်ရေးစစ်သားကောင်းတယောက်လည်းအဘိုးတို့ဖြစ်ရမယ်ဟုတ်တော့အာနာတွေပါဝါတွေယူရာဓုဆိုတာယူတဲ့မဲအောင်လိုက်စီးမဲ့ကမ်းမဲ့ကလနာမဲ့အုတ်ချုပ်ထားတဲ့ဟာဒီအစိုးရကိုမလိုချင်လို့စီးမဲ့ကမ်းမဲ့ကလနာနဲ့အုတ်ချုပ်တဲ့အစိုးရတရက်ကိုလိုချင်လို့စီးမဲ့ကမ်းမဲ့ခွေးတိုက်ကိုတွန်းလှန်တာဖြစ်တယ်အဲ့ဒါဆိုရင်ထောက်ပို့ရေးသမားပဲဖြစ်ဖြစ်ရဲဘော်ပဲဖြစ်ဖြစ်ပီတီအက်ရဲဘော်ပဲဖြစ်ဖြစ်စီးနဲ့ကမ်းနဲ့ကလနာနဲ့ဖြစ်တဲ့ရဲဘော်ကောင်းတယောက်ဖြစ်ဖို့လိုတယ်။ထပ်ဖို့ရတမကောင်းတယောက်ဖြစ်ဖို့လိုတယ်။တစ်ချိန်လုံးကလမ်းမင်းမှာကွန်စတရီထွေးခဲ့ဘူးတဲ့ဆိုရင်တော့မင်းရဲဘော်ကောင်းပြည်သူကာကွယ်ရေးဖြစ်ခဲ့ပြီးထပ်ဖို့ရတမကောင်းတယောက်ဖြစ်ခဲ့ပြီးဆိုရင်တစ်ချိန်လုံးကစီးမဲ့ကမ်းမဲ့ကွန်စတရီထွေးသလိုထွေးလို့မရတော့ဘူးဆိုတာကိုလည်းညီလေးသိတယ်ဟလား။ဒါကြောင့်လဲစီးနဲ့ကမ်းနဲ့ကလနာနဲ့အုပ်ချုပ်တဲ့အစိုးရတရက်ကိုကိုရီးယားလိုချင်တာကိုကိုတိုင်ဟိုကစီကရှိနေရမယ်ဆိုတာဝန်ကြီးလေးသိလားလိုက်နာလိုက်လိုက်အစီကနေလိုက်နာနိုင်ပါတယ်တဲ့မဲအောင်လိုက်လို့ဘန်ကပ်လုတ်ပြီးတော့မှအကြောက်တရားနဲ့စရင်ကောက်ပြီးတော့ပြည်သူကိုခွေးဖြစ်သွတ်သွေးစရာမလိုဘူးဒီလေးအမေဒီလေးဒီလေးအမေကိုဒီလေးမရတဲ့ဖွင့်ပြတဲ့အတွက်နော်ငန်းကြီးကစစ်သားကောင်းတယောက်ဖြစ်တယ်အခုတို့ပြည်သူတွေကလည်းငန်းကြီးကိုဒါမျိုးလိုက်လိုက်လေလေဝမ်းဝမ်းတာတာနဲ့နော်အမျိုးကုန်ကိုဆောင်းနိုင်တဲ့နိုင်ငံသားကောင်းလေးတယောက်အဖြစ်ဘိုးကလည်းဆူတောင်းပေးတယ်။နံပါတ်1အနေနဲ့အမကလည်းခွင့်ပြုတယ်ဟုတ်လား။ဖြစ်တဲ့အတွက်အများသူငါရှေ့မှာလိုက်လွင့်နေတဲ့ဒီလိုခွင့်ပြုရေးမျိုးကရခဲ့တယ်။ပထမဦးဆုံးအနေနဲ့မိမိမအေးခွင့်ပြုတဲ့အတွက်မိမိမအေးကိုအများသူငါရှေ့မှာကတော့ပြီးတော့အမေကိုဟိုကဒါမအေးတယောက်အနေနဲ့ဟုတ်လားတိုင်းပြည်အတွက်တာဝန်ထမ်းဆောင်တဲ့အနေနဲ့မိကလည်းခွင့်ပြုတဲ့အတွက်တန်ဖိုးရှိတဲ့မိဖြစ်တဲ့အတွက်အမေကိုအဖို့ရှေ့မှာကတော့ပြီးပါမိဘတီးရလာဦးစီရပါတော့ညီနော်ဟုတ်ကဲ့ပါဘုရားရှိမှာကတော့ဒီကမေးခွင့်ပြုသေးတဲ့အတွက်ဒါဟာတိုင်းပြည်နဲ့ဒီလိုတော့ဘို့တာဝန်ထမ်းဆောင်ရတဲ့အတွက်မင်းကိုအမေကိုစားတိုင်းပြည်ရဲ့ကိုစားပေါ့နော်သားကောင်းရတနာတိအောင်ဆောင်ရွက်ပါပြီခုအမေကိုကတိပေးပါတယ်ဆိုတဲ့အကြောင်းအများသူများရှိမှာအမေကလည်းခွင့်ပြုပေးပါတယ်ဆိုတဲ့အကြောင်းအမေကိုအာကတော့ပြီနော်ဒါမိဘကျေးဇူးပါမြင်မှုလို့နော်ညီနော်ဦးထိတ်မှာထားမိဘကိုလည်းခွင့်ပြုတဲ့သားတွေကြီးနိုင်ငံသားကောင်းရတနာကောင်းဖြစ်နိုင်တော့ညီနော်ကိုကအားပေးလိုက်ပါနော်အမေကြီးကိုကတော့ဝေကျေးဇူးရှိတယ်ဝေကျေးဇူးရှိတယ်ဟုတ်လားမိဘကိုယ်နိုင်ပြုတဲ့အတွက်တန်ဖိုးမဖြတ်နိုင်တဲ့မိခင်ကောင်းတယောက်ဖြစ်တယ်နော်နောက်တစ်ချိန်မှာဒါစီရလည်းဒီလိုလိုက်မျိုးစီရလည်းတမိုင်းဝင်မဲ့နော်ဟိုနိုင်ငံအတွက်တမိုင်းဝင်မဲ့သားကောင်းရတနာဖြစ်တဲ့အတွက်အဖိုးကိုယ်နိုင်ကြည်ရလည်းမိဘဒီကဒီလိုမျိုးစီရမျိုးအတိအញပေးတဲ့မိဘမျိုးဖြစ်တဲ့အတွက်ငုံမြတ်တဲ့မိဘဖြစ်တဲ့အတွက်အညီကတော့ပါနော်အများကြီးပါကတော့ပြီပါနော်မိဘငုံမြတ်တဲ့မိဘအောင်လို့ပါရတဲ့ဘာမှမပြောဘူးတော့ရတယ်ဆောင်းမေးရတယ်ဘယ်လိုကြည့်နေလဲမိမိကလည်းငါလည်းမဝင်ဘူးပြောတယ်ဟောတော့တိုင်းကြီးကတာဝန်ထမ်းဆောင်ခွင့်ပြုတာပေါ့ဟော
เคเนาะมีบ้านเลยทาตมีเนาะพี่ว่ากูไล่ปูนี่แหละด่ากูนี่แหละต้องไปกินน่ะเนาะสู้แม้ขลุกนี่แหละสู้ลาแม้เผีนี่แหละเว้ยอตันจาตนาเมนาเนี่ยฉิกแกไต่ป่วยได้ไหนวิกไก่ชิมมากินเว้ยพี่ออกมาด่ากูอะမျိုးเม็ดแต่ตาคงเดียวดาวล่ะเนี่ยกูรู้พี่ดูซอยพี่ดูอานาเปลี่ยนเลยยัดสิล่ะรู้0บ่ออนไลน์ล่ะแต่คาตะไม้ยောက်ตะคู่มาตื่นจันเสียแกอ๋อถ้าตะไม้ยောက်ของกายีรู้ได้เลยสุดแต่ตะไม้ยောက်ของกาทีนี้กูได้ไซต์ถูกแล้วเนาะไอ้ตัวเจ้าโหนี่เนี่ยสุดท้องไปแล้วเนาะไต่ป่วยได้ไหนมาสิคุยไก่เชิญมากินไว้บาสิเนาะพี่รอนี้ดิโลจินเนี่ยโหรู้พี่ดูซอยพี่ดูอานาโหรู้ตายนาพี่ดูดิโลจินเนี่ยอาญาดิโหดิเลยซ้วนส่องไหนเนี่ยโหรู้พี่ดูดิอาโกไถ่เตะตั้มรอดากองเย่บ่อกองสิตากองพี่ดูกาเวยยีเวยดิละกองဖြစ်ပါစေလို့ဆိုတော့ဆုတောင်းပေးပါမယ်လို့ဟုတ်ကဲ့နင်းနေတော့မဲအောင်လိုက်လို့အချောက်ကြအာနာတွေနဲ့ခုံးစာပေးပြီးတော့မှဟုတ်တယ်ဟာဝါဒထုတ်เสียလဲမလို့သလိုဟာလားအကျွန်တော်ဟာလားလိုက်ပြီးတော့ဆုတောင်းเสียလဲမလို့ဘူးဟောတန်းဆွဲစားမဲအောင်လိုက်ရဲ့ကျေးဇူးမူးလို့လားရှူเสียရှိခဲ့တယ်ဆိုရင်အဲ့ဒါလို့လိုက်ဆုတောင်းเสียမလို့ဘူးဟုတ်တယ်မဲအောင်လိုက်တာတဖက်နိုင်ငံတဖက်နိုင်ငံနဲ့ကာကွယ်ခဲ့တယ်ဆိုရင်ဟာလားအစ္စရေးကဟာမတ်လို့တိုက်ခဲ့တယ်ဆိုရင်ကျောက်တုံးဒီပမာရောက်ရှိနေတဲ့ရွှေပြောင်းလောက်သမားတွေရဲ့ခွေးစာမပါတဲ့ပြည်သူချွင်းတဲ့စာဆိုတာလဲခင်ဗျားတို့အတော့ဒီဒီအတည်တယောက်စီတယောက်စီကြာဆုံးတိုင်းကြာခဲ့တယ်မျက်ရည်တွေကလဲခင်ဗျားတို့အတော့ဟာလားနော်ကျောက်တုံးလဲခင်ဗျားတို့ ਨੇ တိုက်ပွဲဝင်မယ်ဆိုတာခင်ဗျားတို့မမေ့လက်ရှိခမည်းတော်လုံနေတဲ့စောက်လောက်ကဘသူ့အတွက်မှာအကျိုးမပြုဟာလားကျွန်တော်တို့မြန်မာနိုင်ငံမှာမွေးတဲ့မြန်မာတိုင်းရင်းသားအချင်းချင်းခမည်းတော်ထိုင်ကုန်တည်မြဲရေးခမည်းတော်ရဲ့တားစင်ပြည်သက်စီးပွားရေးတည်မြဲရေးကွာဟုတ်တယ်ပြည်သူခွေးဖြစ်အိမ်ဆောင်ခွေးဆိုတဲ့သဘောမျိုးနဲ့လှုပ်ထားတဲ့အတွက်ဘယ်ပြည်သူမှလက်မခံဘူးဆိုတာကိုခမည်းတော်စောက်လုံးနေတဲတဲကွယ်ကွယ်ကြည့်ဟာလားပြည်သူရဲ့စန္ဒသဘောလားကျွန်တော်เตรียมจะเชิญขึ้นมาเลยโต๊ะไลน์เนี่ยซิงเอ้ยอ่ะมวยท่าเนี่ยตาพอโอเคหลบไปวะตะวะเก็บอยู่เลยอ่ะดีแล้วบาเนาะအဲ့တော့ကိုမိုက်ကေရိုစီမှာသွားပြီးမှာပါနော်မိဘကိုတိုင်းပြည်ကျက်ဝင်ဖို့သူ့တောက်အနင်းနဲ့ live လေးဖြစ်ပါတယ်နော်လေးစားစရာကောင်းပါတယ်အဲ့တော့ခုနကိုမိုက်ကေပြောသလိုပဲပေါ့နော်အာနာရီနဲ့ဒီအာနာရီပါဝါတွေနဲ့ပေါ့နော်လူစုစရာမလို့ပေါ့နော်တကယ်အသိစိတ်တဲ့နဲ့လာတဲ့လူလာတဲ့စစ်သားကောင်းတယောက်ဖြစ်နေပါနော်လေးစားစရာကောင်းပါတယ်ဟုတ်ပြီဗီဒီယိုလေးကဒီလောက်ပါပဲနော်ကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြတာပါနော်